ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းဆောင်ပါတစ်ပုဒ်ကတော့လမ်းသစ်ရေးသားတဲ့ဂျမ်ဘတ်စစ်ကောင်စီတပ်သားများအတွက်အသက်နဲ့အိုးအိမ်ကိုကာဝယ်ပေးနိုင်မဲ့တခုတည်းသောနီလန်းဆိုတဲ့ဆောင်ပါတစ်ပုဒ်ပဲဖြစ်ပါတယ်အာနာသိန်းဂျမ်ဘတ်စစ်တပ်ရဲ့အမိန့်ကိုနာခံပြီးရှေ့တန်းရောက်နေတဲ့စစ်သားတွေဖုံးပြောတဲ့အတန်ဖိုင်တွေမကြာခဏကြားနေရပါတယ်အချင်းနေမကောင်းဘူးထိထားတယ်စစ်ကူလှုပ်ပေးပါဦးလို့ဒံယံရတက်သားကပြောနေပေမဲ့စစ်ကူရောက်မလာပဲကိုကူကိုဂယူးဆိုင်ပြီးနေတော့အချင်းရရင်ဖျားစာလေးရွတ်ဆူတဲ့သူ့အထက်ပုတ်ကူရဲ့ချွေးတိတ်တဲ့စကားတံပဲကြားရတာပါမြမစစ်တဲ့အခုချိန်မှာနှစ်ပေါင်း80ကျော်အတွင်းထိနာဆုံးအချင်းနေကိုကြားရောက်နေတာဖြစ်ပါလေစစ်မတိုက်ချင်တော့လို့ထွက်ပြေးသူတွေအသက်ဆုံးရှုံးမှကြောက်လို့လက်နက်ချသူတွေအလင်းဝင်သူတွေနဲ့အတူစစ်တပ်ဟာအလင်းအမြန်ပဲပြူစင်းလာနေပါလေမြန်မာခေတ်မှာအလင်းဝင်နေဆိုတဲ့စကားရက်ဟာအကြီးအကျယ်ပြောင်းလဲသွားခဲ့ပါပြီတစ်ချိန်ကမြန်မာစစ်တပ်စီကိုလက်နက်အပ်တဲ့အခါအလင်းဝင်နေဆိုတဲ့အသုံးအနှုန်းကိုနိုင်ငံပိုင်းမီဒီယာတွေမှာအကျယ်တဝင့်အသုံးပြုတာတွေ့ရပေမဲ့အခုတော့မြန်မာစစ်သားတွေကတော်လန်ကြီးအင်အားစုတွေစီလက်နက်အပ်အညံ့ခံနာကူတာအလင်းဝင်နေပြည်သူရင်ခွင်ခိုးလုံးနေလို့တနိုင်ငံလုံးကတတ်မှတ်နေကြတာပါဆိုလိုတာကတော့မြန်မာစစ်တပ်အမောင်းပချမ်းကိုရောက်နေတဲ့ဆိုတဲ့သဘောအတိအကျပါပဲနိုင်ငံနဲ့တော်လန်ကြီးတိုက်ပွဲတွေမှာကြာရှုံးနေတဲ့အာဏာသိမ်းအချမ်းဖတ်စစ်တပ်ဟာသူတို့အတွက်စီရင်ရအရေးကြီးတယ်လို့တတ်မှတ်တဲ့နည်းမြေတွေကသာစစ်ကူတွေပြစ်ကူတွေဆေလွတ်လေးရှိပြီးလက်အောက်ငယ်သားစစ်သားတွေရဲ့အသက်ကူတော့ရှိတယ်လို့တော့သဘောမထားပါဘူးအာနာသိန်းချမ်းဘတ်စစ်တပ်ဘလောက်တောင်အင်အားနည်းတယ်လဲဆိုရင်ကြာဆုံးသူတွေထဲမှာဗိုလ်မှူးချုပ်အဆင့်ရှိတဲ့လူတွေတောင်ပါနေပါလေရဲဘော်ရဲဘက်စိတ်နဲ့စစ်ကူပေးဖို့နေနေတတ်တာအလောင်းပြန်ပေးမယ်ဆိုတာတောင်ပြန်မယူတဲ့အထိလက်အောင်ငယ်သားတွေအပေါ်စာနာစိတ်ကင်းမဲ့ဘုံများပြောပါလေတိုက်ပွဲတွေပြင်းထန်လို့ကိုယ့်ဘက်ကစစ်ကူတွေရောက်မလာတဲ့အခါဘယ်လိုခံစားရလဲဆိုတာကိုအကျမ်းဖတ်စစ်ကောင်စီတပ်သားတွေကောင်းကောင်းကြီးနားလည်နေကြပါပြီစစ်ကူဆေလွတ်ခဲ့ရင်တော့ဆေလွတ်ခံရတဲ့တပ်သားတွေကိုယ်တိုင်ကထွက်ပြေးတာမျိုးရှိနေတာမဟုတ်ပါလားအခြေအနေတွေကတော့စစ်ကောင်စီတပ်သားတွေကိုယ့်အသက်ကိုကိုယ်တိုင်ဖက်နှက်ထုတ်ပြီးပြေးရမယ်အနေထားပါပဲ။တေကန်ဒီမှာလက်နက်ချအညံ့ခံသူတွေကစောစောစီစီကိုယ့်သဘောနဲ့ကိုယ်လက်နက်အပ်အလင်းဝင်သူတွေထက်နှိမ့်ချပြီးပြည်သူတွေရဲ့အမြင်ကြည်မှုရဖို့ပိုဝေးကွာသွားပါလေ။အရင်ကမြန်မာနိုင်ငံအလဲပိုင်းအညာဒေသတွေမှာပဲစီးရီးပြင်းထန်ကြိမ်မာတော့ထိမ့်ချုပ်နိုင်စွမ်းမရှိတဲ့အာဏာသိမ်းချမ်းဖတ်စစ်တပ်ဟာညီနောင်မမိတ်၃ဘွဲ့ပါဝင်လာတဲ့10-29စစ်စင်ရေးလိုင်းလုံးကြီးနောက်ပိုင်းမှာဘလို့မှအသက်ရှူခြုံပေါက်မရှိတော့ပါဘူးမြို့သားညညရေးဆိုရ NUG နဲ့တိုင်းရင်းသားတော်လှန်ရေးတပ်ဖွဲ့တွေ EAO တွေအကြားအခြေခံကြတဲ့နားလည်မှုနဲ့ပူးပေါင်းလှုပ်ဆောင်မှုတွေစတင်ရရှိလာနေခြင်းပြည်သူအလုံးရဲ့စစ်အာဏာရှင်အမြင့်ပြတ်ရေးဆိုတဲ့စိတ်အားထက်သန်မှုထပ်ပြီးပေါင်းထည့်ထားတဲ့အခါအာဏာရှင်တစုခါကိုအောင်ခံလာရခြင်းလည်းဖြစ်ပါတယ်။ဘာအတွက်စစ်တိုက်နေတယ်လဲဆိုတဲ့မေးခွန်းကိုစစ်ကောင်စီတပ်သားတွေကိုကိုကိုပြန်မေးကြည့်ပြီးအခြေအနေမှန်ကိုသဘောပေါက်သိမှပါလူလူနဲ့ပူပေါင်းပြီးလက်နဲ့ချမလားချေမုံခံမလားချေမုံခံမဆိုရင် ready လုပ်ထားပါဆိုတဲ့ကရင်နီတပ်ဖွဲ့ရဲ့သတိပေးတံကိုလည်းကြားနေရပါပြီစစ်ကောင်စီကသူတို့ရဲ့ထိခိုက်သေးဆုံးမှုများပြားနေတာကိုဖုံးကွယ်ဖို့တက်တွင်းဝါရဖြန့်ချီစီယုံဓာရီနဲ့သူတို့လက်အောက်ခံမီဒီယာတွေကတဆင့်ဝါရဖြန့်တာတွေလုပ်နေပါလေဒါပေမဲ့စစ်ကောင်စီရဲ့ကိုလက်အောင်ငယ်သားတွေပေါ်စာနာစိတ်မရှိမှုကြောင့်လက်နဲ့ချတာတွေဟာတနည်းတခြားပိုပိုများပြားလာပါတယ်လက်နဲ့ချသူတွေကိုတော်လိုင်းကြီးတပ်ဖွဲ့တွေဘက်ကဘလူကောင်းကောင်းမွန်မွန်ဆက်ဆံတယ်လဲဆိုတာတွေကိုလည်း
ဝီဒီယိုတွေမှာအထင်ရှားတွေ့မြင်နိုင်ပါတယ်လက်ရှိအချိန်မှာအလင်းဝင်လာတာဟာရှက်စရာမဟုတ်ဘဲဓမ္မကကိုဓမ္မဘက်ကိုကူးပြောင်းတာဖြစ်လို့ဂုဏ်ယူစေရပါအလင်းဝင်တဲ့အခါလက်နက်တွေယူလာရင်စုချင်းမြင်ကိုရရှိမယ်စစ်မြေပြင်မှာကြည်တစ်ချက်မှမဖောက်ဖဲအလန်းဖြူပြပြီးအလင်းဝင်မယ်ဆိုရင်အကျိုးခံစား권တွေရမယ်လို့လဲတော်လန်ကြီးအင်အားစုတွေဘက်ကကြီးညာထားပါတယ်ပြီးခဲ့တဲ့ဒီဇင်ဘာ18ကပဲကိုကန့် MND တပ်ဖွဲ့ဟာရှမ်းပြည်မြောက်ပိုင်းလောက်ကင်မြို့နယ်ရန်လုံကျိုင်းနယ်စပ်ကိတ်ကိုတနက်တစ်ချက်မှမဖောက်လိုက်ရပဲတိမ့်ပိုက်နိုင်ခဲ့ပါတယ်အဲ့ဒီမှာစစ်သားနဲ့ပြည်သူစစ်တွေယာနဲ့ချီလက်နဲ့ချအလင်းဝင်ခဲ့လို့စုငွေတွေချင်းမြင်ပြီးလူငင်းချမ်းသာ권ပေးခဲ့ပါတယ်ရှမ်းပြည်မြောက်ပိုင်းမှာစစ်ကောင်စီကစစ်ကူမပေးနိုင်တော့တာကြောင့်မြန်မာစစ်သားတွေအသက်မသေးခြင်းရင်ပြည်သူရင်ခွင်ခိုလုံကြဖို့ညီနောင်မာဘိတ်၃ဘွယ်ကတိုက်တွန်းထားတာဖြစ်ပါတယ်။ဒါအပြင်ကရီးပြည်နယ်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကလည်းဗတ်ပြောင်းရေးအစီအစဉ်မှာပါဝင်ကြဖို့စစ်ကောင်စီတပ်သားတွေကိုဖိတ်ခေါ်ထားပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေအနေနဲ့အနာသိစစ်ကောင်းဆောင်ရဲ့အမိန့်ကိုနာခံရာကနေပြည်သူအစိုးရရဲ့အုပ်ချုပ်မှုအောက်နှီးမျိုးစုံနဲ့ဗက်ပြောင်းရောက်ရှိလာဖို့ရည်ရတာပါဒီစီစဉ်မှာပါဝင်လာမဲ့စစ်သားတွေရဲ့ယာဒူးဂုံတိတ်ခါနဲ့လုံခြုံရေးကိုအာမခံပေးမဲ့အပြင်နောက်တစ်ချိန်နိုင်ငံကာကွယ်ရေးတာဝန်တွေကိုပြန်လည်ထမ်းဆောင်ခြင်းရင်လဲခွင့်ပြုသွားမဲ့အကြောင်းထုတ်ပြန်ထားပါတယ်အင်းစီရဲ့ဗက်ပြောင်းရေးအစီအစဉ်ဟာမြို့သားညီညွတ်ရေးဆွေရ NUG ရဲ့ပြည်သူ့ရင်ဝင်ခိုလုံရေးအစီအစဉ်နဲ့ဆက်ဆက်နေပြီး2022ခုနှစ်အတွင်းအာဏာသိမ်းစစ်ကောင်စီကိုစွန့်ခွာခဲ့တဲ့ရဲနဲ့စစ်သား2200ကျော်ရှိခဲ့ပါတယ်။2023ခုနှစ်မှာဆိုရင်လမ်းပြူပြလက်နက်ချလင်းဝင်လာသူအရေအတွက်ဟာပိုလို့တော့များပြားလာပါတယ်ခုချိန်မှာအနာသိစစ်ကောင်စီလက်ခံတပ်သားတွေအနေနဲ့တစ်ဖက်ပိတ်အမိန့်တွေကိုစွန့်ခွာပြီးကိုယ့်အသက်ကိုကိုယ်ကာကွယ်ရမယ်အခြေအနေရောက်ပြီဖြစ်တယ်လို့တိုင်းပြည်အနာကိုမူလပိုင်ရှင်ပြည်သူလက်ထဲပြန်အပ်ပြီးကိုယ့်အချက်ကိုကိုယ်ကာကွယ်ရမယ်အချိန်ရောက်နေပြီလို့ပြောချင်ပါတယ်ပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်